Minglava Northern City ကနေကြိုဆိုပါတယ်ဒီနေ့ကျွန်တော်ပြောပြမယ်အကြောင်းအရာကတော့ logo ဘယ်လိုဆွဲမလဲပေါ့နော်ဒီ logo ဒီလေ့ကျင့်ခန်းကိုမလုပ်ခင်မှာကျွန်တော်တို့ဒီမိတ်ဆွေတို့အနေနဲ့ဒီ selection tool eraser tool တို့ပြီးတော့ pen tool ပြီးတော့ကျွန်တော်တို့ဒီ shape tool တွေအဲ့ဒီလေ့ကျင့်ခန်းတွေကိုလုပ်ထားပြီးသားကြည့်ပြီးသားဖြစ်မယ်လို့ယူဆပါတယ်တကယ်လို့မကြည့်သေးဘူးဆိုရင်တော့အဲ့ဒီလေ့ကျင့်ခန်းတွေကိုကြည့်ဖို့တိုက်တွန်းပါရစေအခုဒီ logo ကတော့designer တွေအတွက်အရေးကြီးတဲ့အပိုင်းမှာရှိပါတယ်ဘာလို့လဲဆိုတော့ web designer ဖြစ်ဖြစ် graphic ရိုးနော်စာရိုက်လုပ်တဲ့လူပဲဖြစ်ဖြစ်တခြားနော်ကုမ္ပဏီတစ်စိတ်logo design တွေဆွဲတဲ့အခါမှာအခုဒီလေ့ကျင့်ခန်းမှာတော့ပါရမီမရှိတဲ့လူတွေရောအဆင်ပြေအောင်တကယ်လို့ပါရမီပါလာတဲ့လူတွေတော့ပို့ပြီးတော့ idea ကောင်းတွေရတော့အောင်လို့လေ့ကျင့်ပေးတဲ့သင်ခန်းစာဖြစ်ပါတယ်ဆိုရင်ကျွန်တော်ကလည်းဒီ logo ဆွဲမယ်ဆိုတခါတလေစိတ်ကူးလို့မရဘူးဥပမာတကယ်ချင်းတွေကသူတို့ကအထည်ရောင်းနေသူတို့အထည်နဲ့ပတ်သက်လို့ brand တစ်ခုဖန်တီးခြင်းနဲ့ဆိုတော့ကျွန်တော်တို့ကဘယ်လိုသွားကြမလဲနော်သူတို့ကောင်းစဉ်နဲ့ကိုက်ညီမဲ့ဒီဇိုင်းမျိုးကိုကျွန်တော်တို့ရှာပေးရတယ်ဆိုတော့အရန်ကိုအချိန်ကြာတယ်တကယ်လို့ဒီဇိုင်နာအပြင်မှာသွားငားမယ်ဆိုလည်းဈေးကြီးပါတယ်နော်တော်တော်လေးကိုလုပ်ဖူးတဲ့လူတွေတော့သိမှာပါဆိုတော့အားလုံးအဆင်ပြေတော့ကျွန်တော်တို့ဘယ်ကိုသွားကြမလဲဆိုတော့online ပေါ်မှာ free logo design ဆိုတဲ့ website ထဲမှာအရင်သွားကြည့်အောင်နော်ဆိုရင်ကျွန်တော်ကGoogle ထဲကိုသွားမယ်နော် Google ထဲကိုကောက်လိုက်ပါ Google ထဲရောက်လို့ရှိရင် free design logo ပါဒီစလုံးလေးပါရပါတယ်နော် design logo online ဆိုတော့ဒီနေရာမှာ free logo design နော် free logo design ဒီ website ဖြစ်ပါတယ်ကျွန်တော်ကတော့ဒါတုံးတာတော့ကြာပါပြီ4-5 နှစ်လောက်ရှိပြီကျွန်တော်နဲ့ထိတွေ့တဲ့မိတ်ဆွေတွေအကြောင်းသားတွေတော့ဒီကိုတော့အားပေးပါတယ်အဲဆိုတော့ဒီခါလေးကျွန်တော်တို့တွေးလို့အဆင်မပြေဘူးလုပ်ငန်းနဲ့အခုကျွန်တော်ဆိုရင်ကွန်ပျူတာလုပ်ငန်းလုပ်တယ်ဆိုလို့ရှိရင် idea ရသွားတာပေါ့နော်အနည်းဆုံးတော့ဆိုတော့ Photoshop ကျောင်းမယ် Illustrator ကျောင်းမယ်ဆိုရင်ပို့ပြီးတော့ quality ရှိတဲ့ logo တွေကိုကျွန်တော်တို့ဆွဲထုတ်နိုင်မှာဖြစ်ပါတယ်ဆိုတော့အခုကျွန်တော်လုပ်ငန်းကကွန်ပျူတာဆိုပါစို့နော်ဆိုတော့ကျွန်တော် center နာမည်ကကျွန်တော်လုပ်ငန်းနာမည်က Northern City ဒါဆိုလို့ရှိရင်ဒီမှာ Northern City ရိုက်လိုက်တယ်ကွန်ပျူတာရိုက်လိုက်တော့ပါဖြစ်သွားတယ်ဒီမှာအများကြီးပဲဒီဇိုင်းတွေကဒီနော်ဒီပုံစံကြိုက်လားကြိုက်ရင်အဲ့တော့ယူမယ်ဒီပုံကြိုက်လားမကြိုက်ဆက်တော့မယ်ယူမယ်ဒါတွေကသူအကြံပေးတဲ့ logo လေးတွေဖြစ်ပါတယ်ဒီ site ကနေဝယ်ချစ်တက်နိုင်လို့ဝယ်မယ်ဆိုရင်လည်းဝယ်လို့ရပါတယ်ဒါပေမဲ့ပတ်စံမရှိဘူးအဆင်မပြေဘူးဆိုရင်တော့ idea ပဲယူမယ်ဖြုတ်ချင်တာတွေဖြုတ်လိုက်လို့ရတယ်နော်ယူခြင်းတဲ့ဟာတွေယူလို့ရတယ်ဆိုတော့ဒီမှာ Northern City ဆိုတာနဲ့ပတ်သက်တဲ့ logo တွေအများကြီးပဲဆိုတော့ဆက်ပြီးရွေးကြရအောင်နော် Northern City အများကြီးပဲကုန်လိုက် okay တခုရေးလိုက်မယ်နော် City computer logoဆိုရင်ဒါလေးကိုယူလိုက်မယ်နော်သူနှစ်ချက်ခောက်လိုက်ပါဒီထဲမှာကိုနှစ်သက်တယ်လို့ arrangement ကိုပြန်စီလို့ရပါတယ် okay ကျွန်တော်ကဒီပုံစံမလိုချင်ဘူးနော်ပြန်ပြီးတော့ rearrange လုပ်မယ်ပေါ့ပြန်ပြီးတော့ကိုယ့်ဘာသာကိုပြန်စီယူမယ်ပေါ့နော်ကိုယ့်ဘာသာကိုပြန်စီမယ်
Noga Northern City sorry nó đi xa đá của mà chạy bú xa đá đó cô bà ta cô हैပြန်စီလိုက်မယ်ဒါလေးပဲလိုချင်တယ်ဆိုပါတယ်နော်ဒါဆိုရင်ကျွန်တော် snipping 2လိုက်မယ်နော် SNIPPING snipping 2ယူမယ်အဲ့တော့အဲ့လိုလေးယူလိုက်မယ်ပြီး copy လုပ်ပြီးတော့ဒီမှာ paste လုပ်ချလိုက်ဒါဆိုရင်ဒီ icon လေးကိုသူရောက်လာမှာဖြစ်ပါခုဒီမှာပြဿနာကဘာလဲဆိုတော့သူကတုံးလို့မရအောင်ဒီမှာသူရဲ့ watermark တွေထည့်ထားတယ်ဆိုတော့ watermark ကိုကျွန်တော်တို့က eraser 2လေ့ကျင့်ခန်းထဲမှာဘယ်လိုဖျက်ရမလဲဆိုတာကိုကျွန်တော်တို့ practice လုပ်ခဲ့ကြရနော်ဆိုတော့ကျွန်တော်အဲ့ဒီသူရဲ့ watermark တွေအားလုံးကိုဖယ်ရှားပေးမယ်ဖယ်ရှားပြီးတော့ကျွန်တော်ရဲ့Northern City ဆိုတဲ့စာသားကိုထပ်ထည့်ခြင်းတယ်ဆိုတော့ကျွန်တော်ဒီမှာနော်ဟိုအလုံးလေးရေးလိုက်မယ်ပြီးရင်ဒီ Northern City ဆိုတဲ့စာသားကိုရေးမယ်ပေါ့ဆိုရင်ဒီနော်ခေါက်မယ်ခေါက်ပြီးတော့font color ကပြရစ်ဆိုတော့အဲဒီမှာဟုတ်ပြီနော် Northern City okay ORTH Northern City sorry ပြန်ပြလိုက်မယ်နော်နောက်ပြန်ရေးကြမယ်သူမဒီမြင်းကွေးလေးပေါ်လာလို့ရှိရင်ခောက်လိုက်လို့ရှိရင်အမှ Northern City okay solution the sorry control shift creator or the shortcut key ni na key ni so the never to okay NORTHERN Northern oh my god Northern City so select ပြီးလိုက်နော် select all ပြီးလိုက်မယ်ပြီးရင်ဒီအနေနဲ့တောင်းလိုက်မယ်ဒီ font လေး change ကြည့်အောင် okay Northern City select လုပ်ပြီးတော့font ကတော့ကိုကြိုက်တာ change ကြည့်ပါဆိုတော့အခုဒီ ellipse ကိုမလိုတော့ဘူးဆိုတော့ကျွန်တော်ဖြတ်လိုက်မယ်နော်ဆိုတော့ဒီနဲ့အဆင်မပြေဘူးဆိုတော့အမဲရောင်မှာပို့ပြီးတော့ဒါပဲအနေထားမှရှိတယ်โอเคဆိုအမဲရောင်ဆိုတော့မဆိုတော့ဘူးနော်ကျွန်တော်တို့ဒါဆိုရင် Northern City ရဲ့ logo လေးဖြစ်သွားတာဆိုရင်လောကတက်ပဲယူလိုက်ဒါ Northern City ရဲ့ logo လေးဖြစ်လာဆိုကျွန်တော်က polygon တစ်ချက်ယူလိုက်နော်50လောက်ယူလိုက်မယ် star ပြီး
smooth corner ကိုချက်ယူလိုက်မယ် oops ရလိုက်35လောက်ပဲတစ်ဖြစ်တယ်နော်30လောက်ထားလိုက် okay ဆိုရင်သူ့ကိုအောက်ဆွဲချလိုက်မယ် okay so nowဆိုရင်ကျွန်တော်တို့ Northern City ရဲ့ logo လေးတစ်ခုဖန်တီးလိုက်တာဖြစ်ပါတယ်နော်ဆိုတော့အရိုးရှင်းဆုံး logo တစ်ခုကျွန်တော်တို့ဖန်တီးလိုက်တယ်ပြီးရင်ကျွန်တော် crop လုပ်လိုက်နော် crop လုပ်ပြီးပြီဆိုရင်ဒီမှာကိုတင်ချင်တဲ့ format နဲ့နော် format နဲ့တင်လို့ရပါတယ်ဆိုတော့နော် logo logo 1 okay ဆိုရင် logo 1 ခုနောက် logo နောက်တစ်ခုကြည့်အောင်နော်ဆိုတော့နောက်တစ်ခုဒီ site ထဲမှာပဲကျွန်တော်ဘာလုပ်လိုက်မလဲဆိုတော့နော် website နာမည်က freelogodesign.org နော်ခုနောက်တစ်ခုကAA pharmacy ပါနော်ဒါမှမဟုတ် healthcare ပါနော်healthcare Northern City healthcare ဒါမှမဟုတ်ကျန်းမာရေးနဲ့ဆိုင်တဲ့ဟာဆိုရင်ကျွန်တော်တို့က medical and ဆိုတော့ဒါကဆေးဝါးနဲ့ပတ်သက်တဲ့ logo ဖြစ်ပါတယ်ဆိုတော့ဒီမှာဟိုနှစ်သက်တဲ့ပုံစံလေးကိုရွေးလို့ရပါတယ် Northern City ကျွန်တော် okay medical okay အများကြီးရှိပါတယ် okay ဆိုရင်ဒါလေးယူလိုက်နော်ဆိုရင်ဒီမှာရှိတယ်ဒီစာကတော့ကျွန်တော်မယူတော့ဘူးဒီပုံလေးပဲယူလိုက်မယ်Okay ဆိုရင်သူကို capture လုပ်လိုက်နော် copy so international paper paste ဟုတ်နော်ဒီပုံဝင်လိုက်မယ်ရောက်သွားတယ်နော်
healthcare and insurance ပေါ့နော် health insurance ဆိုတော့ view form ပဲတုံးလိုက်အောင်ပေါ်နည်းနည်းဟာလိုက်မယ်ဆိုတော့ကျွန်တော်က Northern City ကိုတော့ကြီးမယ်ဒီအောက်ကဟာတော့တိတ်တိတ်လေးလုပ်လိုက်ဟုတ်နော် healthcare and insurance နည်းနည်းခွာလေးလုပ်ဒါကတော့ချုံလိုက်မယ် okay ဆိုရင်ဆိုရင် layer တစ်ခုစီသတ်မှတ်လိုက်မယ်နော် Control X Control V cut and paste လုပ်လိုက်တယ်ဖြစ်ပါတယ် Okay ဒါဆိုတော့ဒါကတော့အရိုးရှင်းဆုံး logo တစ်ခုเนาะဒီမှာနှစ်ချက်နဲ့တန်းသလုံးအတိတ်တွေကစေတနာပါတာပေါ့လေစေတနာပါတယ်เนาะစေဝါလုပ်ငန်းတောင်းမှမဟုတ်ရင်စေယုံခု company ခုရဲ့နာမည်ကိုကျွန်တော်တို့ဖန်တီးလိုက်တာဖြစ်ပါတယ် so crop လုပ်မယ် sorry နည်းချက် oopsနော်ဒါတော့ logo တော့များဆွဲပြီး practice လုပ်လေကောင်းလေဖြစ်ပါလိမ့်မယ်ဆိုတော့ဒီမှာအများကြီးကျွန်တော်တို့ထပ်ထည့်လို့ရတယ်ဒီ layer เนาะ layer effect တွေကစားကြည့်ပါလောလောဆယ်ကတော့ကျွန်တော်ဒီမှာပဲအဆုံးသတ်ချင်ပါတယ်တကယ်လို့သိချင်တာလေးတွေရှင်း comments တွေမှာမေးလို့ရပါတယ်သိချင်တာမရှိဘူးဆိုရင်တော့ကျွန်တော်တို့ channel ကို subscribe လုပ်ပြီးဖို့မမေ့ပါနဲ့အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာဆက်တွေ့ရအောင်နော်